ခုဆိုရင်တော့ဒါ best of five ရဲ့ game two graphically ပြန်လဲစတင်လိုက်ပဲဖြစ်ပါတယ် first page ban this c စတင်ထားပါတယ်ဒီအချိန်လေးမှာဆိုရင်တော့ဘာတွေပြန်ပြီးတော့ပိတ်သွားမလဲခုနကလိုပဲ slow boring type ပုံစံမျိုးနဲ့ဒါတိုက်ကြည့်ချင်ပါလားပေါ့နော်ဆက်သွားမလားပေါ့လေအမှန်တမ်းပြောရင်တော့aggressive မြင်ကြတာလားဟုတ်လားအရင်လို့ပြောရမလဲ tanky channel တွေပဲမြင်ရတာများလာတဲ့ခါကျရင်ကြမ်းရှိကြီးလိုပဲကြည့်လိုက်ပြီးဒါကြည့်လိုက်တာနဲ့ပြီးဘာလာတော့မယ်ဆိုတော့ခံမန်းလို့ရနေရဲ့ feeling ကိုတော့ဒါဖြတ်ကျော်ခြင်းနဲ့ပေါ့နော် aggressive ဆိုရင်တော့ Justin ကနောက်ပိုင်းကင်လာတဲ့ဒါ hero တွေအကြောင်းလည်းပါတယ်ပေါ့နော်အရင်သူအဲ့လိုမျိုးပတဲတွေမှာအရင်တိတ်မပါတတ်တဲ့ attack mage တွေကင်လာရှိရဲ snowball mage တွေကင်လာရှိရဲဥမာ Baxana တို့ကျတို့တစ်ဖက်မှာဆိုလဲ Novaria တို့ရှိရဲပေါ့နော်ဒီတစ်ခါတော့ Novaria balance တွေထည့်ကောင်းမလားလို့လေ Mythic လေ first page ရထားဆိုထဲကောင်းထဲနိုင်တယ်ဗျဒါပေမဲ့အဲ့လိုထဲလိုက်ပြန်လဲခုနကသူတို့ဦးစားပေးပြီးတော့ဘန်ကြတဲ့ဒါလော်ယီတို့ဒီလိုဟီးရိုးမျိုးတွေပြန်လွတ်သွားမှာပေါ့နော်ဒီတစ်ခါတော့ကျွန်တော်တို့တစ်ဖက်ကတဲပြီးဘန်ထားတာကတော့ chip ပါဖြစ် chip ပါတယ်နောက်ပြီးအားလောပါတစ်ဖက်ကလည်းအဲ support တွေကတဲဘန်ထားရဲ့အဲ city ပေါ့နော် city ကိုပဲဘန်ထားရဲ့ drop တွေတွေ့ရတယ်မသက်ရာနဲ့အင်ဂျင်လာပါဒါဆိုရင်တော့အဲရမယ့်ဟီးရိုးတွေကတော့တော်တော်များတော့မယ်ဒါမင်းတို့ကြံမယ်မက်တရာဟဲရစ်ဟဲရစ်မီနိုဟဲရစ်နဲ့ခုနကခုနောက်ပိုင်းဆိုရင်ဒါဘန်လစ်တဲကိုထည့်တဲ့အထဲမှာလောင်ယီလောင်ယီရှိရပါတော့ဒါပေမဲ့လောင်ယီရောတော့သိရမလားတကယ်တမ်း saturation pick တစ်ခုဖြစ်တာရှိပါတယ်မနိုင်ပြောရင်အရန်အနေများတယ်ဟုတ်တယ်အဲ့လိုမျိုးရင်းရန်တစ်ခုကို dispersion rotation ကိုမကွန်ဘိုင်းနိုင်အောင်အဲ့ဖြတ်တဲ့ backline control EHP လိမ့်နိုင်ထွက်လာပြီဆိုရင်လည်းလောင်ယီရဲ့ position ကတော်တော်ရှားခတ်တဲ့အတွက်နည်းနည်းလေးသူတို့များသူ့ survivability အတွက်ပဲလိုက်ရှာလို့ဖြစ်နေပါတော့အဲ့ဒါဆိုတော့အများကြီးလွတ်သွားပြီပဲနော် predator spreading ban တဲ့ဖက်ကလည်း harry ban တဲ့ဆို first bit လို့မျိုးကျွန်တော်တို့ minotaur ရှိပါတယ် city အတွက်ပဲ prioritize လုပ်ထားမလားဒါမှမဟုတ်လော်ယီသွားမလားလော်ယီတော့သွားမယ်လို့မထင်ဘူးဗျာနော်ဘယ်လိုမျိုးနည်းနည်း risk များရယ်ဆိုတော့လေ risk အနည်းဆုံးကောင်စပြီးယူမယ်ဆိုရင်တော့ minotaur တော့ရှိမယ်ပေါ့နော်ဒါပေမဲ့ပြောလို့တော့မရဘူးရှေ့ပိုင်းမှာတော့က justin ရဲ့လော်ယီကလည်းတော်တော်လေးအစွမ်းပြနိုင်ခဲ့တဲ့အထဲမှာလည်းပါသေးတယ်ဒါမှမဟုတ်ရင်ခုနကလိုပဲ moscow first bit တွေပါ moscow ဟုတ်တယ်ဟုတ်တယ်သူတို့တွေ့လဲယူချင်းယူလို့ရရပါနော်အဲ့တော့ရွေးချယ်စရာ Novaria လည်းရှိပါမယ်အဲ့တော့ Novaria Nathan July first pick ပါတယ်သူတို့ကဘန်းမှုအတွက်အဲ့လိုမျိုးရှိရခဲ့ပြီမဲ့သူတို့မဘန်းခဲ့ရ Novaria first pick ထွက်လာရပါနော်ဒါပေမဲ့ Novaria မှာလည်းသူရဲ့အားသာချက်အားနည်းချက်ကပြန်ပြီးတော့ဂျွန်တွဲနေတဲ့အထဲမှာပါတယ် Early buy match damage output အများကြီးပေးနိုင်တဲ့တစ်ဖက်က Mage တွေပြန်ထုတ်လိုက်ပြီးဆိုရင် Novaria အနေနဲ့ position တည်လို့မရရင်သူအနေနဲ့အာလီအင်ပက်ကပြန်ပြီးကြရတဲ့ထဲမှာတော့ပါတယ်ဟုတ်တယ်အဲ့တော့တစ်ဖက်ကလည်း Novaria Minotaur တွဲလုံးအားလည်းတော်တော်လေးကြောက်စရာကောင်းတဲ့အတွက်မပေးတဲ့အနေနဲ့တော့ကြိုပြီးတော့ယူထားရပြန်နော် Jazz ရဲ့ဒါကျွန်တော်တို့ဒီကောင် Minotaur ကိုတွေ့ရှိရမယ်နောက်ပြီးတော့လည်းစံကြီးကဒီပွဲလေး Nathan နဲ့ပဲပြန်ပွဲထွက်မယ်ပြန်နော်ဒါဒီကောင်ပို့ပြီးတော့ Healer လည်းပါလာရဲဆိုတော့ပို့တော့ကျွန်တော်တို့ဒါ Coverage ပို့ကောင်းမယ်လို့တော့ထင်ပါတယ်ခုနပွဲရတော့နည်းနည်းလေးသိရမလားသူ့ position ကိုအရင်ဖြတ်ခံရတယ် flanking လုပ်တဲ့9မိနစ်လောက်မှရေးဆက်ပြီး goal line ကဆက်ပြီးတော့ပြဿနာတက်ခဲ့တယ်ပေါ့နော်ဟုတ်တယ်ဒီလိုမျိုးအာ Nathan နဲ့ Minotaur နဲ့တွဲပြီးတော့ယူထားတဲ့အခြေအနေတစ်ခုမှဆိုရင် early မှာပြန်ပြီးတော့ damage ရှေ့ပိုင်းမှာဒါ handle လုပ်ပေးနိုင်မဲ့ jungling ဒါမှမဟုတ်ရင် mage တစ်ကောင်ကတော့လိုတဲ့ထဲမှာတော့ပါတယ်အဲ့တော့ဘာနဲ့ပြန်တွဲမလဲလို့ဆိုတာကတော့ဆက်လက်ပြီးတော့စောင့်ကြည့်နေမယ်အာများသောဖြင့်တော့ Minotaur နဲ့ Vasana နဲ့ဒီလိုမျိုး combo တွဲကြရလीတော့များတယ်ဒီအတိုင်းပဲဗျာနော် game 1အတိုင်းပဲထပ်ပြီးတော့ပဲဒါ DD ရဲ့ Torresla ဂျူနိုကလည်း Moscow ပဲဗျာနော်ဟုတ်တယ်အဲ့ဆိုဒီဘက်က jungle ထွက်လာဖို့ chance များနိုင်ပါတယ်ကြည့်တော့ကြည့်ရမယ်ဘယ်လိုတော့ပဲဒါ ban ထားတယ်ဆိုတော့ game 1 draft အတိုင်းတော့အတိအကျတော့ပြန်ထွက်တော့မှာတော့မဟုတ်ဘူးဒါမဲ့လည်းဒီဘက်မှာ recently ကိုအတွက်ကို Barsha ကိုရွေးချယ်လို့လာပါတယ်ဒါဆိုရင်တော့ tanky jungle ထဲမှာနောက်ထပ်နှစ်ကောင်လောက်တော့ကြံဦးမယ် Barus နဲ့ Akai တို့တော့ကြံပါသေးတယ် Barus Akai ရမယ်ပေါ့နော် ban ကျင်နေ ban land တက်ထည့်လို့ရတယ်တက်ပြီးတော့ Mythic Sea ဘက်က Bio Trap ဖို့ကြံသေးတယ် Roma လေးကြံသေးတယ်ပေါ့နော် support တွေလည်းတည်ပြန်လို့ရတယ်ခုနပွဲရဆိုကျွန်တော်တို့ Florin တို့ဘာလို့ရှိရပေါ့နော်အဲ့တော့တမတ်မှာဆိုတော့ direct ban လိုက်တယ်ကွာဟုတ်တယ်ဒါရောအဓိကတော့နော်ဟုတ်ပေါ့နော်ဘာရှာကြောင့်လဲဒါသူတို့ဒိုင်ရော့ဘန်းခဲ့တယ်ပေါ့နော်ဒါဒီပွဲကလည်းအော်ဒါအခုနေပွဲမှာပြန်တော့တတိယရယ်ဗျာနော်တစ်ဖက်ကအဲ့လို high loss ကြီးထပ်ပြီးတော့ပစ်တဲ့အချိန်မှာသူတို့ဒါအဲကန်ကဒိုင်ရော့ထွက်လာတယ်ပေါ့နော်ဟုတ်တယ်အဲ့တော့ဒါကသူတို့အနေနဲ့ option အနေနဲ့သူတို့ဘန်းထားခဲ့ပြီးရနောက်မှာဆိုတော့တစ်ဖက်မှာကြံနေသေးတာ jungle room jungle ရယ် roaming ရတော့ကြံနေပါတယ်ဒီနှစ်ကောင်ဘာယူရေးသွားမလဲပေါ့နော်အဲ Terrazala ထုတ်ထားပြီးသားဖြစ်တဲ့အတွက်အခုအချိန်မှာအဆင်ဆင်ထွက်မလားတန်ကီထွက်မလားဒါကတော့နှစ်ခုစလုံးဖြစ်နိုင်တယ်โอเคအဲ့တော့တစ်ဖက်ကလည်းအဲ့လိုမျိုးဖြစ်နိုင်ရေးရှိရဲ့ဒါဂျူရီပဲကြံငယ်တွေကိုတည်ပြီးတော့ဘန်းနာတွေ့ရတယ်ထပ်ပြီးတော့ Everlast ဘန်းမှာ
အဲ့လိုဆိုရင် तू ကဒီနေရာမှာကြံတော့ကြံတယ်ကြံကရွေးချယ်မှုကကျွန်တော်တို့ရှိမှပြောခဲ့လို့မျိုးဘာရက်ရှိတယ်နော်ပရှာနဲ့ဆိုရင်နောက်ထပ်ထပ်ပြီးတော့ရောမားလေတက်ကရီရိုဘာလို့လဲရတော့ရရမှာဒီဘက်ကစပုတ်ပဲပြန်ထွက်မယ်လို့တော့ထင်ပါတယ်မစ်သစ်စီဘက်ကဆိုရင်လေဖလိုရင်းတို့ဘာလို့လဲဒီဘက်ကလည်းဟီလာပါတယ်ဆိုတော့လေဟုတ်တယ်ယူတီလီတီတွေပဲအခုနောက်ပိုင်းအတော်လေးအသုံးများတဲ့အထက်မှာတော့ပါတယ်နောက်ဆုံး last banning မှာဆိုရင်တော့ပြင်ဒါ promise နဲ့ valentina ကိုတန်းတော့ပါတယ်promise valentina ဆိုတော့ဒါဆိုရင်ကြံနေကြံရှိနေတာခုနပြောသလိုလက်ရှိ matter ရဲ့ mid lane ဆိုရင်တော့ fasana ရှိမယ်အဲ့တော့တွဲလို့အကောင်းဆုံးထဲမှာပါမယ်ပေါ့နော်ဒါပေမဲ့ဒါရွေးမလားမရွေးလားတော့မပြောတတ်သေးဘူးဆက်ကြည့်အောင်ပါပဲ AOE လည်းပိုကောင်းသွားမယ်ပေါ့နော်ခုနပွဲရတော့ valentina ကတော့အရင်ကြီးအဲ့လိုသိရမလားကျွန်တော်တို့ tactical implosion နဲ့တွဲလုံးကတော်တော်လေးလုံးမဖြစ်ခဲ့ဘူးလို့ခံစားရတယ်ပေါ့နော် combo လည်းနည်းနည်းနဲခဲ့တယ်ပေါ့နော် okay အဲ့တော့အခုဒါကတော့ falcon esport ရဲ့ fourth pick အလှည့်ပါအာ fasana ပါပဲအဲ့ဒါတော့ AOE အကောင်းဆုံးပေါ့နော်ဒါ data impact လည်းတကယ်အကြီးဆုံးတစ်ဖက်ကလည်းကျူရီပဲကြံကလိုက်ထွက်လာပြီဆိုရင်ဒီ Barcelona နဲ့တော်တော်လေးပြဿနာတက်မှာဆိုတော့လေ graphs ဒီတစ်ဖက်မှာဆိုရင်လည်းဒါ internet guard တွေရှိနေမှာဆိုတော့လေဟုတ်တယ်ဒီပုံစံအရဆိုရင်တော့ Falcon eSport ၄កောင်ပေးရဲ့အနောက်မှာတစ်ဖက်မှာဒါ Medicine အနေနဲ့အဆက်ဆင့်ဂျန်ကယ်ထုတ်ဖို့တော့နည်းနည်းတော့ risk များသွားပြီ risk များဝင် fighter ဂျန်ကယ်လည်း ban ထားသေးတာဆိုတော့ okay Lolita နဲ့ eSport eSport ဂျန်ကယ်Okay, Ace Ball Changer. တပတ်မှာလေ Lolita ဆိုတော့အေးပေါ့နော်ကျွန်တော်တို့ဒီနေရာမှာနတန်အတွက်လေသိရမလားကျွန်တော်တို့ဒီတပတ်က prototype ဆန်နဲ့ဒါကြည်ဆန်တွေကိုပြန်ပြီးတော့ခံပေးထားမယ်ပေါ့နော်။ဟာတပတ်ကလည်း Split Push. Okay, စိတ်ဝင်စားဖို့တော့ကောင်းလေးပြန်နော် Draft ကတော့ဟုတ်ပါတယ်။ကဲနောက်ဆုံး last pick လေးကတော့ Benedetta ဖြစ်ပါတယ်။အခုဆိုရင်တော့ဒါ Mythicy versus Falcon eSport ရဲ့ Best of 5 Game 2 Draft pick လေးကတော့ပြီးဆုံးလို့သွားပြီ။ဒီပွဲစဉ်လေးကိုတော့ Caster ရဲ့တင်ဆက်မှုနဲ့အတူတူသွားရောက်ကြည့်ရှုအားပေးပြလိုက်ရအောင်။ Falcon eSport versus Mythicy Okay အားလုံးပဲပြန်လည်ပြီးတော့ကြိုဆိုလိုက်ပါရခင်ဗျာကြိုဆိုလိုက်ပါရဟောဒီနေ့ကကျွန်တော် game number 2 round ပြန်ပြီးတော့ရောက်ရှိလာရလို့ပဲပြောရမယ် game 1တော့ကလည်းကျွန်တော်ဒါ battery ကတော်တော်လေးတော့မိုက်တယ်ဒါပေမဲ့ Falcon eSport အနေနဲ့တော့ကျွန်တော်တကယ်တော့မရပါဘူးဗျအဲ့တော့ game number 2မှာတော့အဲ့ဒါကြီး bounce back လုံးနိုင်မယ်လို့လည်းထင်တယ် drop pick မှာကလေးကတော်တော်ကြီးကျွန်တော် AOE crowd control sign နဲ့ pick တွေကိုကျွန်တော်မြင်တွေ့ခဲ့ရတာပါဗျဟုတ်ပါတယ်ဆိုတော့ဒီ monitor တွေပေါ့နော်ခုနဆိုလို့ရှိရင်လည်းဒီ tiger တွေ့ခဲ့ရတယ်အဓိကတော့ AOE ကတော့နောက်ပိုင်းမှာဒီ Moscow လိုမျိုး hero ကို single target နဲ့သွားပြီးတော့ထိမ်းမှုဆိုတော့လည်းအရင်ကြီးမလွယ်ဘူးဆိုတော့ AOE နဲ့ပြန်ထိန်းတာတော့ကောင်းတော့ကောင်းနေပြန်တော့ဟိုဘက်ကလည်းကျွန်တော် Lolita တို့ဘာလို့လဲ Aceball ကိုပြန်ထိန်းတာဆိုတော့ game number 2ကတော့ကျွန်တော် game 1နဲ့ဆက်လို့ရှိရင် Falcon နေနဲ့ bounce back ပြန်လုံးမဲ့ game လို့တော့ကျွန်တော်မြင်နေဗျာကဲဆိုတော့ဒါကတော့ game number 2 Mathisine နဲ့ Falcon Aceball ဖြစ်ပါတယ်အဲ့တော့ dropping မှာဆက်လို့ရှိရင်လည်း Justin ရဲ့ Novaria နဲ့တူပဲတစ်ဖက်မှာဒီ Mobie เนาะ Vezana ပြန်ပြီးတော့အပြန်မဲ့ပိုင်းလေးတော့ရှိတယ်ဗျာအဓိကတော့ဒီတော်တော်များများဂျန်ဂယ်လာဒီ durability hero တွေ ban ထားတယ်ဆိုတဲ့အခြေအနေတစ်ခုမှာနောက်ဆုံးအနေနဲ့ပေါ့နော် can expound တော့ပြန်ပြီးတော့ထုတ်လာတယ်ဒါကလည်းကောင်းတယ်လို့တော့ပြောလို့ရတယ်ဘာလို့ဆိုတော့တဖက်မှာပါနေရဲ့ crowd control တွေကိုပြန်ပြီးတော့မှသူ့ရဲ့ဒီ less insanity နဲ့ဝင်ရောက်ပြီးတော့မှเนาะ best damage ပေးမယ်ပြောမှဆိုရင် तू ကလည်း double retribution ပုံစံမျိုးပဲပေါ့နော်ဟုတ်တယ်ကျွန်တော် insanity retribution ကတော်တော်လေးဒါအဖင်ပြေတဲ့မှာပါတယ်ကဲအဲ့တော့ကျွန်တော် game number 2 Falcon eSport versus Mythicy ကျွန်တော် Lano down နေပြီအားလုံးပြန်လေးကြိုဆိုပါရစေဗျာကဲပြန်လေးပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့မှာဆိုလို့ရှိရင်တော့ Falcon eSport နဲ့တူပဲမသိစီတင်တို့ရဲ့ game number 2မှာဘယ်တင်းအနိုင်ရရှိသွားမလဲကြည့်ရအောင်မယ်ဗျာ gangla နှစ်ကောင်ပါသလို့ရှိရင်လေဒီ can အနေနဲ့ iphone ကိုဒါအသုံးပြုထားသလိုတစ်ဖက်မှာလည်း reason leo အနေနဲ့လည်းဘာရှောက်ပြန်ရတာပေါ့နော်အဲ့လို late game potential ရှိရဲ့ massman တွေပစ်လာတဲ့အချိန်မှာ ali ban impact ကိုတော့နှစ်သိန်းလုံးအနေနဲ့ gangla မှာလုံးဝမနှိမ့်ကြအောင်တော့ယူထားပေးတယ်ပေါ့နော် ali ban gang game မှာတော့ဘာလို့လဲ falcon back ကပို့ပြီးတော့မြန်မယ်ထင်တယ် bar fire rotation mobility တော်တော်လေးမြန်နေနေထားတယ်မှာပါတယ်ပေါ့နော်အဲ့တော့ gang game နေမှာတော့ကျွန်တော်ဒါ falcon back ကတော့ကျွန်တော်တစ်ချက်ကြည့်ရမယ် ace boy fire mise ကတော့ကျွန်တော် insanity ရလို့ရှိရင်တော့ပို့ပြီးတော့လုံးဖြစ်ပါလိမ့်မယ်ဟုတ်ပါတယ်ဆိုတော့ဒါကတော့ဒီမှာတွေ့ရတဲ့တော့နော် Falcon အနေနဲ့ကလည်းဒါမိုင်နိုတော Sampio ပြန်ပြီးတော့မှ PP set လုပ်ထားဆိုတော့တစ်ဖက်မှာလည်းဒါ Junior City အဓိကတော့ Free ကိုသွားပြီးတော့မှအဲ့လိုမျိုး Lane Fish ပြီးတော့ Block လုပ်ထားလीတော့တွေ့တော့တွေ့ရတယ်အဲဒါပေမဲ့ Early ဘိုင်းမှာဆိုတော့လည်းအရင်ကြီးတော့ Hero K တွေဘာကြီးအရင်ထိဟိုထိတွေ့မှုရှိဖို့တော့ခက်တယ်ဗျာနော်အောက်မှာတော့ကျွန်တော် Baby ဖြစ်ပေးတိုင်းလည်း Lane Fish ကတော့ဗောကိုလေးရောကျွန်တော် AC ပဲ AC မှာတော့ကျွန်တော်ဒါတီးကိုတီးလောက်တယ် Benedetta နဲ့ကျွန်တော်တစ်ဖက်မှာရှိနေတယ်ဒါ Ruby Didier ကျွန်တော်ဒီ Twizzler ပုံမှန်အားဖြင့်ဆိုလို့ရှိရင် Ruby Didier Twizzler Perry ကတော်တော်လေးများနေပြီလို့ပြောရမှာလား Okay ဆိုတော့ပြောရင်းဆိုရင်လည်းအောက်မှာရှိနေခဲ့တဲ့ဒီ Go Crack ကိုတော့ Novaria နေနဲ့ဒီတော့ hit နဲ့ပေါ့နော်ကြောင်းတော့ယူသွားတယ်အပေါ်မှာလည်း Rizalio တော်တော်ကျူဆန်ပေးထားသေးတဲ့နောက်မှာတော့နည်းနည်းလေးတော့ဒီ Tree ကို live ပြီးတော့လုနေအပိုင်းချလိုက်ရောရှိတယ်ပေါ့နော်နောက်တော့ကန်တာပဲ Thomas Jr. တော့ခင်းသွားပြီအပေါ်မှာတော့ကျွန်တော် Bandon နေနဲ့ lane တော့ပြန်ကြည့်လို့ရနေသေးတယ်ဗျာအဒီတော့ level 4လာယူတဲ့ time လို့ပဲပြောရမလားကျွန်တော်မကြခင် chain တွင်းမှာတော့ target ရတော့ပေါ်လာတော့မယ်ပေါ့နော်
ကဲဆိုတော့ဒီချိန်မှာဆိုလို့ရှိရင်လည်းဒါ EHP Lane Phase တွေမှာဒါတော်တော်များများဒါ Mesh တွေကအဆောက်ပါเนาะလေဖူးယူရလေးလည်းရှိတော့ရှိကြတယ်လက်ရှိထိကတော့ခုန Main One ကလည်းလို့ Fastest ကကြတယ်ပြောရင်းဆိုရင်းနဲ့ပဲ Can ဒီမှာတော့သူရဲ့ Speed ပြုတ်ပါလားနောက်မှလည်း Repeatedly All Your ပြောရင်းဆိုရင်းနဲ့ကို Can အနေနဲ့သူရဲ့ Speed တော့ပြုတ်သွားပြီဆိုတော့ပြန်ပြီးတော့ဒီ Energy Shield ကိုပြန်စုရမှာကြာဟုတ်တယ်ကျွန်တော် Tunnel လေးပေါ်လာတော့မယ်နေသားတခုဆိုတော့ Tunnel ပေါ်လာတဲ့အချိန်ဒီမှာကျွန်တော် 8 point နဲ့ Shield ရအောင်လိုအပ်တာပဲပေါ်တော့ကျွန်တော် Band Level 4ကိုပြန်တော့ရရှိသွားပြီဗျာ Mid Wave လာတော့တဲ့အချိန်ဒီမှာ AOE Crowd Control ရှိနေတယ်ကျွန်တော် Falcon E4 ဘက Objective 5မှာအများကြီးအားပါတာမှန်ပဲကဲ Join ဆိုရင်လည်း Final Blow တွေကြားထဲမှာဘလို့မှသွားလို့လို့မကြတော့ဆုံးမှာတော့ဒီတစ်ခါမှာ First Card တွေတော့ Falcon ကြားတယ်ဗျာဒီနေရာမှာတော့ဒါကန်နေနဲ့အပေါ်လမ်းမှာပေါ့နော်စီးပြွားရဲတဖက်မှာလည်းဂျမ်မင်းနဲ့မင်းမှာလည်းဖိုးယူတဲ့အချိန်မှာဒါအပေါ်မှာသွားပြီးတော့ဝသနာလည်းဖိုးသွားယူတဲ့အတွက်ကြောင့်မလို့ပေါ့နော်လေလေးထွေးထွေးမှုရှိပြီးတော့ပဲ first card တွေတော့ပေးလိုက်ရတယ်ဗျာအော်ဒါတာနေ impact နဲ့အတူပဲ Falcon Esports ရဲ့ကျွန်တော်နောက်ထပ်လာမယ့် gang game တွေကတော့ဘာပဲနေနေ Tarishi effect နဲ့ဆိုတော့အားပါမှာပဲပေါ့နော်ကျွန်တော်အဲ့ဒီချက်ကိုတော့သွားပြီးကြည့်အောင်မယ် Mythic C Bank ကတော့ကျွန်တော် Esports အနေနဲ့ကျွန်တော်ဒီရှိမရှိရဲ့ရှိရှိနေတဲ့အချိန်တွေမျိုးတွေကျွန်တော် Juno Star Online ပြလာတဲ့အချိန်တွေတော့ထပ်တော့ဆောင်အောင်မယ်ဗျာဟုတ်တယ်လောလောဆယ်မှာဆိုလို့ရှိရင်လည်းဒီ goal line မှာဆိုလို့ရှိရင်တော့နှစ်သိန်းလောက်ရနေပြီးတော့ဒီစတိုင်ကိုစီကိုစီနဲ့တော့ပြန်ပြီးတော့ backup ပေးတာပုံစံလေးဆော့နေကြတယ်ဗျ။အဲအဓိက game 1ကိုလည်းဒီ Falcon Esports အနေနဲ့ရှုံးနေထားတဲ့ဆိုတဲ့အချိန်မှာ game number 2ကိုတော့သူတို့ပို့ပြီးတော့မှတသက်ရဆော့နိုင်ဖို့လိုတယ်ဗျ။အဓိကအားလေးပဲ hero ဖြစ်တဲ့ဒီ Barca ရပါတဲ့အပြင်မှာသူ့ရဲ့ mobility ကလည်း Rolling Stone ကိုကြားရမှာအပေါ်အောက်ကတောက်လျှောက်ပြေးလို့ရတယ်ဆိုတော့ game နဲ့အကုန်လုံးကတော့ခယူးဆိုင်ဖို့တော့လိုလိမ့်မယ်ဗျာနော်။ဟုတ်တယ်ကျွန်တော် AOE Crowd Control ပါတယ်။အဓိကတော့ကျွန်တော်ဒီ cool down တွေဆွဲရပို့ပြတီးကြဖို့လိုအပ်တယ်ဗျာ။ကျွန်တော်တစ်ဖက်က Mid City ကလည်းခဏခဏဆိုင်းပြီးပို့လို့ရနေတာ။ Astro Hin ရဲ့ report တော့ဆက်ထားတယ်။ဒီ Detroit Down နဲ့မှာပါပြန်ဝင်တော့ဝင်တော့ထားပါလေဘူးကြီးလေးတော့နေကြတော့ပါသွားပြီဗျာဟုတ်ပါတယ်ဆိုတော့ဒီနေရာမှာတော့ဒါဘာဖြစ်ဖြစ်အာလီဘိုင်းမဟီရိုကိမရသည့်တိုင်အောင်ပါနော်ကိုရှိရော Falcon Esports အနေနဲ့ရအောင်တော့ယူသွားနိုင်ခဲ့တယ်တစ်ဖက်မှာလည်းမက်သစ်စီအသေးအနေနဲ့အာလီဘိုင်း Impact ကနည်းနည်းလေးနှိမ့်ကြရလို့ပြောလို့ရတယ်ပါနော်8ဖောင်းကလွဲလို့ရှိရင် Novaria Moscow ရော League Potential ဖြစ်တဲ့အကြောင်းမလို့အာလီကိုတော့သူတို့အတက်နိုင်ဆုံးထိန်းပြီးတော့ဆော့ထားမှာဆိုလို့ရှိရင်တော့နောက်ပိုင်းနေဒီ Novaria ပြန်ပြီးတော့မှကျွန်တော် Item ထွက်လာတာဒီ Moscow ရဲ့ League နေဆက်ပြန်ကြည့်ရမယ်ဒါမှမဟုတ် Falcon ဘက်မှာလည်း League Hero နေနေတန်ရဲ့ Damage ကြီးလည်းပါတော့ပါနေသေးတယ်ဗျာအာလီမှာတော့ကျွန်တော်ခုလောလေ Falcon ဘက်ကအဆင်ပြေနေပဲပြောရမှာ Raven Control တစ်လျှောက်လုံးတော့သူတို့အုတ်လိုက်ကြီးဝင်ပြဲထားတယ်ပေါ့နော် AOE Crowd Control ပါလဲပါတယ်ကျွန်တော် P Tanky ကောင်းနေဖြစ်နေတဲ့အတွက်အဆင်ပြေရဲ့ Justin ရဲ့ Ezra Hit တွေကိုပဲကျွန်တော်တစ်ဖက်မှာ Mythic Scene နဲ့ပြန်ပြီးတော့ Gang ကြီးနေမှာအားကိုးရမှာဗျာဟုတ်ပါတယ်ဆိုတော့ဒီတစ်ခေါက်မှာတိတ်မကြရင်ပေါ်လာတော့မဲ့ Second Target မှာဘယ်အသင်းရရယူသွားနိုင်မလဲ Can နေတဲ့ဒီတစ်ခေါက်မှာတော့သူ့ရဲ့ဒီ Movement တွေနည်းနည်းလေးကျူးဆိုင်မှရမှာပေါ့နော်သူရှီးပြုတ်သွားလို့ရှိရင်အေး70ရဲ့ Juno by one သွားပြီးတော့ပြင်းနေတော့မှာတော့ Junoလောကတစ္စာလေးနဲ့ပဲပြန်ပြီးတော့ဘတ်လာခဲ့တယ်ဗျ။ဘူးလေးနဲ့တကောက်ကျော် speed of decision တော့ error sign နေသေးတယ်။ဒါပေမဲ့ farm တော့ပြန်ပြီးတော့ဝင်လာလို့မရတော့ဘူးဗျ။ဒီဒီဒီအနေနဲ့ပြန်တော့ထောင်းဝေးမှတော့ရမယ်ဒီ objective 5မှာ temporary initiating လုပ်ပေးမှပဲရမှာဗျ။ဟုတ်ပါတယ်ဆိုတော့ဒီတစ်ခေါက်မှာတော့ clear ရတဲ့ time ပဲပေါ့နော်။ကျော် speed ရပြီးသားသေးတယ်။ဒီဖက်မှာလည်း can အနေနဲ့ဒီတည်းဥစားပြီးတော့ try နေတယ်ဗျ။ဒီဒီဒီကိုကျွန်တော်တက်ကိုစိုးစားနေတယ်နော်။ internet gap တွေတက်ပြီးတော့ပေးသားသေးတယ်။နောက် minor draw minor free ကြမှာ river dd ပြန်ပြီးတော့ကြားရတယ်။နောက်မှလည်း final blow နဲ့ပြန်ပြီးနေတယ်ဗျ။ can last is on the jar မှာ can ပြန်ပတ်နေတယ်ဗျ။ဒီတစ်ခေါက်ပေါ်လာခဲ့တဲ့ second cut ကိုလည်း Falcon Esports ရဖို့အလားအလာတော့များပါကြာ 3D flicker ကိုပေးလိုက်ရပြင် game မှာပေးလိုက်ရတယ်အဲ့တိုင်းတို့ရတော့ကျွန်တော်တို့ Falcon အတွက်ပဲဒီ objective 5ကိုပို့ပြီးဖြစ်သွားလိမ့်မယ်ခုနကတော့ကျွန်တော်တို့ banner set up လုပ်ဖို့အတွက် mid scene အနေနဲ့ကျိုးလာမိမယ် Falcon ဘက်ကတော်တော်လာလို့များ remedy ကို pressure ပေးရတာပေါ့နော်ပြောရရင်ဆိုရင်ကျွန်တော် banner နဲ့ habitat တစ်ချောင်းတော့ပြီးတာပါပြီဟုတ်ပါတယ်ဆိုတော့ shutter ကြီးနဲ့ဒီကွာနောက်ပိုင်း minute တွေမှာနည်းနည်းလေး nobody ရောက်သူ pressure ပေးနိုင်မလားပြန်တော့ကြည့်ရမယ်နော် shutter နှစ်ခါလုံးပေးရဆိုတဲ့ scene တစ်ခုမှာ mid scene အနေနဲ့ UK ဆက်ပြီးတော့မပေးရဘူးလို့တို့ရဗျခုန mention ခဲ့သလိုပဲဒီ nobody အေးကြောင်းဆိုရင်လည်းเนาะဒီမှာသွားပြီးတော့ထိတွေ့မှုလေးတော့ရှိနေပြီမလဲကြီးတော့မထွက်လာတော့ဘူး။အောက်မှာတော့ကျွန်တော် link up ဖို့လုပ်နေတယ်ကျွန်တော် ban လို့နေတယ်။အဓိကတော့ကျွန်တော် eight lane တန်းတစ်ကောင်ကြားထဲမှာဒီ nature အရောက်ကကျွန်တော် mobility လည်းမြန်တယ် link up ရလည်းပို့ပြီးတော့မြန်တယ်ပေါ့เนาะ ban လို့နေနေ။အဲ့တော့ကျွန်တော် objective 5တွေမှာ Falcon Esports နေနေဆန်းဆန်းလာပြီးတော့ join လို့ရတယ်။ Ruby DD ကတော့ကျွန်တော် ban initiation နဲ့လောက်ဖို့အတွက်ပို့ပြီးတော့ကောင်းတာ။ဒီတိုင်းဆိုရင်တော့ကျွန်တော် early fighter တွေ၃ lane လုံးမှာ mythic scene နေနေကျွန်တော်လာဆိုင်ရအနေနဲ့ပို့ပြီးခက်ခဲလာနေမယ်။ဟုတ်တယ် mythic scene ရဲ့ legacy potential တွေကိုတော့သူ UK မပေးရအောင်ထိန်းထားနိုင်မလားကြည့်ရမယ်။အဓိကလေဂိမ်းမှာကြာတော့လေဒီမော်စကိုကစပစ်တင်းလုံးလို့ကောင်းတယ်ဆိုနေမိပေမဲ့ဒါသိနေခဲ့တဲ့နောက်မှာဗနက်ဇာပြန်ပြီးတော့ပစ်လာရဆိုတော့နောက်ပိုင်းမိနစ်တွေမှာတော့ဒီတပ်ပိုကောင်းတဲ့ဗတက်တေးဖိုက်တွေကိုကျွန်တော်တို့နေတွေ့ရနိုင်ကြဗျာအဲ့တော့တတဲ3ငါမြောက်တတဲကိုတော့ဒီတစ်ခါပေါ်လမ်းမှာသွားပြီးတော့မှဆိုင်ရဖို့တော့ရှိနေရဲ့ဒီတစ်ခါတတဲကိုတော့မသိစီအနေနဲ့လက်လွတ်မဲ့လို့တော့မထင်ဘူးပေါ့နော်ဂျာတော့ဆိုင်လောက်တယ်ပေါ့နော်ဒီတာတွေရလို့ရှိရင်တော့တို့ဒီ long fight တွေမှာအများကြီးတော့ဆိုင်လို့ရတယ်ဒါပေမဲ့တစ်ခါကတော့ Falcon နေနေတော့လာတော့ join လို့တော့ရဲ့ Echo Game ကြီး Vision တော့စစ်ထားရတယ်ဗျာစမ်းကြီး Tarant ထိုးလို့လုပ်မယ် SRA တစ်ချက်ကသူရောစိတ်တော့စိတ်တော့ရတယ်နော်နောက်ကတော့ပြန်တော့ဆုံးမှရမှာပဲ
Okay, ပြောရင်ဆိုရင်လည်းပေါ်လိုင်း first tower တလုံးကိုယူမယ်ဆိုတော့အဆီဇင်လေးကတော့အကောင်းဆုံးရှင်းသွားခဲ့တယ်ဒါပေမဲ့ tower ရဲ့သူရဲ့တော်လေးတော့နေရပါတယ်ကြာနော်အပြိုင်ထဲမှာလည်းတို့ဒါတတပေါ်ဖို့အတွက်ကတော့သိပ်မလူတော့ဘူးဆိုတော့ can အနေနဲ့ကလည်း online ကိုတော့သွားပြီးတော့ရှင်းနေရတယ်တော့ရှိတယ်အဓိကသူရဲ့ဒီ farming pattern တွေအတိုင်းပဲသူကဆက်သွားနေတာဒါပေမဲ့ဒီတစ်ခေါက်ပေါ်လာတဲ့တတတင်း5မှာနှစ်သင်းလုံးက5မဲအထိကိုတော့လာပြီးတော့ sign နေမလားဆိုတာကြည့်ရမယ်ကြာနော်အောက်မှာလည်းတို့ဒါ export nation သွားပြီအော်အပေါ်လေးတလေးကို fan ကြီးကြောင်းတော့ယူသွားနေရဗျာ tower မှာ trading လုပ်ဖို့ကြိုးစားနေပေမဲ့တို့တစ်ဖက်မှာ mid this scene နဲ့တိုင်းတော့ပေးရတယ်ဗောနော်အပေါ်မှာလည်းတန်တဲ့ပေါ်နေချေတန်တဲ့ပေါ်နေအပေါ်လိမ့်မှာပဲကျွန်တော် first time တွေကျွန်တော်ဒီ first time run ပေးရတာပေါ့နော်တိတ်တော့ပျော်ဖို့တော့မကောင်းဘူးကြာအာလီဟီရိုနေချာကြီးကနည်းနည်းလေးဒါနေနေရဆိုတဲ့အချိန်တခုမှာ legend potential ကိုတော့စောင့်ရလိမ့်မယ်ပြီးတော့ gain ကထူးဆန်းတာသူကဒီ jungle pattern ပြန်မသွားဘဲနဲ့လုံးဝ online ကိုပဲရှင်းနေရပါတော့ဒါကလည်းဒါတစ်ဖက်မှာရှင်းနေခဲ့တဲ့ဒီ EHP lane phase ဖြစ်တဲ့ rapidity အနေနဲ့ banana နဲ့ရှင်းပြီးတော့ရှင်းရတဲ့နေရာမှာနည်းနည်းလေးကြာနေရလဲပါတယ်ကြာနော် minor အဲ့တော့တစ်ပြေတည်းကြည့်ပေးလိုက်ရှင်းလို့ချက်သွားရင်ကျွန်တော်တွားလာလို့ရတယ် final blow ကိုပြန်ပြီးတော့ပြေးပေးတော့ရဗျာ gain အောင်ပြန်တိုက်ပြီးတော့ကြီးဖို့ကြိုးစားနေမယ် iPhone 9 final slot တင်တော့ပြန်ပြီးတော့ထောက်ထားခဲ့ပါသေးတယ်ကဲဒီနေရာမှာတော့တန်တဲ့ပေါ်တဲ့ချိန်မှာပဲ gain သူရရှိရောတစ်ဖက်ကဖန်ကွန် e-sport အနေနဲ့ပြန်ပြီးတော့ဖြုတ်ထားသေးတယ်ကြာနော်နောက်မှလည်းဂျမ်းမီကသူရောနေရောနေနေပန်တီရောပြန်ပြီးတော့ပြေးလာတဲ့2 man ဒါပေမဲ့ဘာမှတော့လုံးလို့မရောက်ဘူးဗျာနောက်မှ follow damage တွေ farm line နောက်မှ rolling stone တို့လည်းပြူးစံမနူတော့ mano fury one of them ruby dd last in the league ကြာမှာဂျမ်းပြန်ပြီးတော့ချရရဆိုနေလဲ ruby dd ကိုပြန်ပြီးတော့လဲလဲနေနေတယ်ပဲ142 trade ဖန်ကွန် e-sport အတင်းရောအစင်ပြေနေသေးတယ်ပြောရမယ်ဗျာအကေးရောကျွန်တော်ပြန်ပြီးတော့ထွက်လိုက်ရတယ်ဒါပေမဲ့ကျွန်တော်တန်ရဲ3ရက်လုံးကတော့ဖန်ကွန် e-sport မှာပဲပြန်ပြီးတော့ရောက်ရှိသွားတယ်ပေါ့နော်ကျွန်တော်ခုနကပြောလို့ပဲ better side every time မှာ ruby dd initiate လုံးဖို့ကြိုးစားရေးကုလို့ပဲဂျူနိုလိုင်းတို့ဖြစ်ပွားနေတော့မယ်စိုက်ကလုံးနေနဲ့ final block ခင်းကိုကြိုးစားမယ်မရနိုင်ဘူးဗျာဘန်တို့ down ရပါတယ်တကယ်လို့တည့်ရလာပါတဲ့ဂျူနိုနေတဲ့ဒီတစ်ခေါက်မှာလည်းဟီရိုကီတကောင်ပြန်ပြီးတော့ယူသားသေးရပါတော့ဆိုတော့ဟီရိုကီကတော့2-2ပဲဒါပေမဲ့ခုနကပြောခဲ့သလိုမျိုးနေချောင်းအော်ဂျက်တစ်ဖြစ်တဲ့တတဲ3ကလုံးတော့ Falcon Esports နေတဲ့ရောက်အောင်တော့ယူသားနိုင်တယ်ဗျာဆိုတော့နောက်ပိုင်းဒါပေါ်လာမဲ့ First Floor တွေမှာရောဘယ်လိုမျိုး Battle Team Fight တွေတွေ့ရမလဲအခုချိန်ထိကတော့ Magic Scene နေနဲ့မရလို့ရှိရင်တော့ဒီတတဲတွေတော့အတင်းဝင်ဆိုင်တော့သိတော့မတွေ့ရသေးဘူးကြာနော်လုံးရမဲ့တာဝန်တွေ Magic Scene ကပြန်ပြီးတော့ခွဲဝင်ယူရတာဗျာ Magic Time Mode တွေတစ်ဖက်မှာကျွန်တော်တို့ဒီ Resilient Leo နေနဲ့အနေနဲ့တွေ့လို့စိန်သွားတယ်ဗျာဟော Now ဘိုင်းမှာတော့ပြောရရင်ကျွန်တော်အရင်ကြီးတော့ Quan ရမျိုးတော့မတွေ့ဘူးထောက်ပြန်ပြီးတွေ့ရ Ruby Dee ကလည်းကဲဖို့တော့တုံးနေသေးတယ်တွေ့တော့ကိုင်းနေနေပဲ Mid Wave ကိုတော့သူတို့ပြန်ပြီးတော့ရှင်းလာပါသေးတယ်ဟုတ်ပါတယ်အဲ့တော့ဒီတစ်ခေါက်မှာလည်းနေတန်ရဲ့ Legacy Damage တွေများရဲ့ဆိုနေပေမဲ့ CD ကင်ထားတဲ့ Lolita ကိုလည်းသွားပြီးတော့ဒါ Short Out လို့တော့မရအောင်ပါနော်သူရဲ့ဒီ Shield တွေဆိုလို့ရှိရင်လည်းတစ်ဖက်မှာရှင်းနေခဲ့တဲ့နေတန်ရဲ့ Spell တွေအကုန်လုံး Physical အကုန်လုံးပြန်ပြီးတော့တွန်းထုတ်လို့ရတယ်ဆိုတဲ့အခြေအနေတစ်ခုမှာ Legacy မှာတော့ဒါလေးကျူးဆိုင်ပါပါနော်ပြီးတော့ဒီ Lolita အနေနဲ့လည်းဒါ Rocket Hammer ပါနော်သူရဲ့ဒီ Nomino Blast ပေါ့ဒီဟာကိုလည်း Minor Dawn အနေနဲ့ကောင်းကောင်းကြီးဖြတ်နိုင်မလားမဖြတ်နိုင်ဆိုလို့ရှိရင်လည်းဒီဟာလည်းပြဿနာရှိရပါပါနော်အဲ့တော့ Minion Fury နဲ့ကျွန်တော်တစ်ဖက်မှာရှင်းနေ Blast Initiating နေရောကျွန်တော် AOE ရောပါတယ်အဲ့တော့ Falcon အနေနဲ့ရောကျွန်တော်နောက်ချိန်ထွက်လာမယ့် Dobby ရောဖိမစောက်ကိုကောင်းတယ် Mythic Scene ကလည်း Objective 3ချိန်လုံးပေးထားတယ်ဒီဓာတ်တစ်ခုဆိုတော့ Laning Phase အဓိကပြဿနာဖြေရှင်းပြီးသွားရင်သူတို့နောက်ထပ် Objective Fight တွေရောပြန် Join လို့ရတယ်ဗျအဓိကတော့ Laning Phase ပြဿနာပဲပေါ့နော် Gain ကြီးတော့ Laning Phase မှာနည်းနည်းလေးဒီ Repetitive ပစ်လာခဲ့တဲ့ Trizla အနေနဲ့ Durability ဘိုင်းအားကောင်းနေဆိုနေပေမဲ့ Mobility ဘိုင်းမှာကျတော့ तू က Banana နဲ့ရှင်ပြီးတော့ Creation ပြီးတော့ Combine လုပ်မယ်ဆိုသူကနောက်ကြမှာပေါ့နော်ဟုတ်တယ်အဲ့လိုအနောက်ကြမှာဆိုလို့ Repetitive ကိုပထမမှာထားတယ်ပြောရင်ဆိုရင်လည်းအလဲမှာတကောင်လေးကျင်နေတဲ့ကဲနောက်မှာတကောင်လေးကျင်နေတော့လည်းပြူဆက်နေကြတော့မကဲဘလို့မထွက်လို့မကြောက်ကြဘိုးကျင်ကလာဖြစ်သွားခဲ့ပါပြီ Double ရဲ့အချိန်မှာ Falcon E4 Dragon တော့လုံးဝ Chance ပဲဝင်လို့ရတယ်ဆောင်း Mythic Scene နဲ့အဲ့ရတကူကိုမယူရအောင်ပဲ Capture Pressure ပေးနိုင်မလားကြည့်ရမယ်ဒိုအဲ့တော့မတွေ့ဘူးပြန်တော့မှ Jazz Gone The Resilient Leo ရှိနေတဲ့နေသားတကူမှာပဲကျွေးရောဗျာကျွန်တော်ဖတ်ဖို့ပြပေးလိုက်ဆိုလို့ရှိရင်တော့ဒီလောက်တော့ခွင့်ပြုပေးရဖို့တော့များတယ်ဗျာ Now Walker နေနဲ့အရင်ကြီးกว่าနေရမဟုတ်ဆိုရင်ဒီလောက်ကို Falcon Esports အတင်ရယူသွားနိုင်တဲ့နောက်မှာတော့ဒီ Sampier Potential လည်းတစ်ဖြည်းဖြည်းနဲ့မြင့်လာလိမ့်မယ်ဗျာဒီတော့နဲ့အတူပဲ The Holy Crystal မှာဖြတ်ပြီးပြီးသွားတာဖြစ်တော့ကြောင်းမလို့နောက်ပိုင်း minute တွေမှာတော့ Sampier ကနေပြီးတော့များပြားတဲ့ damage တွေကိုကျွန်တော်တွေ့ရဖို့ရှိတယ်ပြီးတော့ first lock ပေးရတယ်ဆိုနေမယ်လေဒီ second tower တွေထိရောက်သွားမှာဆိုလို့ရှိရင်တော့ network gap ပိုကွာလာမယ်မသိစီအသင်းရဲ့ jungle farming space ကလည်းပို့ပြီးတော့မှကျင်းလာမှာကြာနော်အဓိက3 lane လုံး split post မယ်ဆိုရင်တော့ second tower လောက်ကြည့်တော့သူပေးရလောက်တယ်ဗျာဒီတိုင်းဆိုရင်မြစ်ကို main ရဲ့ first tower ကိုကောင်းမှာဆိုလို့ရှိရင်တော့ side second တွေတော့ပေးရဖို့တော့အလားလာတော့ရှိတယ်ဒါပေမဲ့ဒီတစ်ဖက်က Falcon Esports အင်းနေတယ်ဒီ first lock ရဲ့ other jet တစ်ခုကိုသုံးချပြီးတော့ဘလောက်ထိပေါ့နော်ဒီမသိစီအသင်းကို pressure ပေးသွားနိုင်မယ်ဆိုတော့အခုကြည့်ရအောင်ပါကြာကဲရှိရှိနေတရတော့အဆင်ပြေတယ်ဒီကတော့ကျွန်တော် 8 point internet ဒီတစ်ဖက် MVP တုံးပြီးတိုင်းပြေရှင်းဖို့တော့လေရှိရတော့ဦးတော့ညားရယ်ဗျာအဲ့တော့ mid lane မှာရှိရ first down round ကိုဆောက်ရပေးလိုက်ရပြီအောက်မှာတော့ကျွန်တော်တော့ TV တက်လာတော့မယ်နေဒါတကူဆိုတော့ mid this scene နေနဲ့တော့ကျွန်တော်ကတား9ယောက်လောက်ဖြန့်ချက်ပြီးတော့ပဲသူတို့ defensive လုံးမှရတော့မယ်ဟုတ်တယ်နော်အောက်ကဒီ second tower နောက်မှာပဲလောက်ပြန်ပြီးတော့ defend နေနေပဲ main first tower ပေးလိုက်ရတယ် online second ဆက်ပြီးတော့ပေးရသေးကြ Venus team မှာလဲအော်ပြောနေတယ်မဆမ်းမကြည့်ဒီကောင်လေးဝင်ပြစ်တယ်ဗျာရှင်းမှာလဲ Mino Dog Mino Green ပေးတာပရိသတ်မှာ2 man repeatedly ဝင်တောင်းလာသေးတယ်ဒါပေမဲ့တော့ကျွန်တော်ပြူဆက်နေကြတော့မှ Dominic Blast ကိုပြန်ပြီးကိုးစားနေတယ်ကျက်တယ်ကျတယ်နောက်မှာလဲကျူးလို့နောက်ချက်ကိုဝင်ပြီးတော့ပြစ်တယ်ဆိုရင်လဲကျူးလို့ကျက်ကျနေနေပဲဒီပတယ်မှာတော့1 for 2 trade
งว่าเราไม่แต่งอุ้ยแกรีฟีไลยาเราไม่แต่งอุ้ยทุกคนจะเจอสิ่งของในทุเรียนที่ว่ารูมานี่โจทย์ทุกคนชินีแกรีฟีนั่นไม่กองในเพียงยูทุเรียนอ่ะทุกคนวันทรีอันดีในทางคู่มาสักแค่ชาวเรามีเราไม่ได้ซีนี่เนี่ยไม่กองอีสปอร์ตว่ากูชาวเช้าสุดลูกคุณที่ฟีได้ยังชิบไปที่ได้เลยเนาะจะเล่นฟรีวีวันเจ้งไอ้ตรงไหนมาชีดาวยารีกงเนาะเฟกงนี่เนี่ยทับยูเต็มไปลุยารอมเลยทีนี้ถ้ามาดาง่าเราที่ทราบยูมากว่าไรคุณอาจจะรู้แซมจีเอ็มมูแมนตัวนี้กองเนี่ยตัวยูสุดยังสุดพอดีเช่ဒီနေရာမှာတော့ဂျက်ကတော့ဘက်ကပ်ပြန်ပေးနေတယ်ပြန်တော့ကြာသွားတယ်ဂျူနိုယူလိုက်တဲ့ risk တစ်ခုကလည်းကောင်းနေဆိုရင်ပဲရလိုက်တဲ့ hero ကဂျက်ဖြစ်နေရဆိုတဲ့နောက်မှာသူနဲ့ပြန်လဲရတာအရင်ကြီးတော့မတန်ဘူးဆိုတော့နောက်ပိုင်း minute တွေမှာတော့ဒီထပ်ပို့ပြီးတော့မှတက်ရက်တက်ရက်နဲ့ပေါ့နော်ဒီ decision making ကောင်းကောင်းနဲ့တော့ဆော့ဖို့တော့လိုလာလိမ့်မယ်ဘာလို့လဲဆိုတော့တစ်ဖက်မှာ minor ပါတယ်ပြီးတော့ bouncer ပါတယ်အဲ့ဒီပြုံမှာဘုတ်ပြက်ဗဇနာလဲပါဆိုတော့ပြောမယ်ဆိုလို့ရှိရင် hero ပစ်ထားတဲ့၅កောင်မှာ၄កောင်လောက်ကစမ်းပါတယ်အဲ့တော့ပစ်နေရောမယ်ရှီကတန်းကျွတ်တယ်မယ်ပြောရရင်ကန်နေနဲ့အဲ့ရှီမရှိတဲ့ကိစ္စတွေမှာတော့ဒီ energy မရှိတော့ခါကျတော့ insanity ထက်ခွဲလို့မရဘူးပေါ့နော်ကျွန်တော်ပြဿနာရောပြင်ရှင်းမှလုပ်မယ် damage take down လုပ်ဖို့အတွက်ကျွန်တော်ဒီ front line မှာမာပေးမယ်နေထားမှာတစ်ဖက်ကစန်ဂျီကတော့ force fight ဖြစ်နေရပဲပြောရမလားတောက်လျှောက် live ဖြစ်နေရအဲ့ဒါပြင်မှာ mong ရဲ့ဒီ ethernet gas ကြီးဒီ terrifying လုပ်တဲ့ဒီ grab တွေပါနေရဆိုတော့ front line မှာတိုးနေမယ်ကောင်တွေအတွက်ကတော့ခဏလေးပဲကျွန်တော်နေနေရတာဗျအဓိကလည်းဒီ neck clip တွေပြီးတော့ဒီ cf တွေကိုလုံလောက်လောက်ထည့်လာဆိုတော့အချက်တစ်ခုမှပြောနေ rubidity ဒီ super possession damage တွေကြားရမှာ flush shot တွေအဝင်သေးတယ်ပြန်ပြီးတော့ကယ်ဝင်ကျိုးစားနေမယ်လည်းမရဘူးဗျာဒါမှတပြိုင်ပွင့်ပလို့ပြန်ပြီးတော့ပေးလာသေးတဲ့နောက်မှာတော့တိတိတကောင်ပြန်ကျနေနေပဲ defensive တွေကြားရနေပြီးတော့အရှိ့ကိုထွက်လာတာတော့တကယ်ကိုမားပါနေနေ falcon e-sport ကတော့ဒီလို့ထက်ရဖို့တော့များပါတယ်စကားတော့ပြောလို့မဆုံးလေးဘူးပြီးသေးဘူးကြားတာစမ်းရ damage တွေကတကယ်ကိုနာနေခဲ့ပြီတကယ်လဲတို့ဒီ front line မှာတိုးဝေးကို damage take down နေရတော့ enough ဖြစ်ဘူးတို့ရဲ့မာပေးမှုတွေတော့နောက်ကျင်ထွက်လာမယ်လို့လေတော့ falcon e-sport အနေနဲ့ဖိမ့်ပိုက်ဖို့ပဲရှိမှာပဲတစ်ခါလေကျွန်တော်နှကောင်လောက် down နေနေတာတခုဆိုအဓိကကပြဿနာ falcon ဘက်မှာတို့ပြန်ပြီးကြည့်ရမှာဒီလောနဲ့တူမဲကလေးကြီးဒီသိမ့်ပိုက်နိုင်မှာပဲပွဲကြီးပြင်းပြကြလာလို့ရှိရင်တော့ defensive ဘက်မှာ midfield ဘက်မှာလည်းမျောလင်းချက်တွေရှိလာသေးတယ်ဘာလို့လဲဆိုတော့ justin ရဲ့ပုံ damage ကြီးကလည်းအများကြီးမျောလင်းလို့ရနေသေးရဲ့ပေါ့နော်အဓိကဒီ justin အနေနဲ့ recon hit တွေက damage ထွက်လာတယ်ဆိုတဲ့ခြေနေတခုပါဒါနောက်ကဆမ်ဂျီတို့ဘာလို့ထိနိုင်မယ်ဆိုလို့ကျွန်တော်အကောင်းဆုံးပေါ့နော်ဒါပေမဲ့တခုရှိတာ front line power ကိုသွားပြီးတော့ကြည့်မယ်ဆိုလို့ရှိရင် jet jet minor တော့ကလည်းအကောင်ကြီးအကြီးပဲအဲ့ဒီပြုံမှာဒီ Rizalio ရဲ့ဒီဘာရှာလည်းအကောင်ကြီးရယ်ဆိုတော့ရှေ့မှာဒီနှကောင်က body block ထားမယ်ဆိုလို့ရှိရင် Novaria ပေါ့နော် Justin ရဲ့ recoil hip တွေကဆမ်ဂျီနဲ့တူပဲမုတ်ကိုသွားပြီးတော့ထိမှန်နိုင်မှာမလားဆိုတာလေပြန်ပြီးတော့ဒါ individual ရပြန်ကြည့်ရမှာပေါ့နော်ကောင်းထိမှန်နေဆိုလို့ရှိရင်တော့ဒီ PVD Justin C ကအလုံးအောင်တွေးတော်လောက်ထိတော့ကိုင်းလာနိုင်တယ်နောက်ပိုင်းကြရပေါ့နော်ကျွန်တော် Banno ရဲ့ဒီ butterfly final blue တွေကလည်းဖတ်မှဂျူနိုအတွက်လုံးအောင်ကျွန်တော်သတိထားမယ်ရတယ်ဘာဝင်နေကြော Falcon e4 ကကျွန်တော်ဒီကွဲမှာ snowball ပြီးတော့လုံးအသာလေးတော့ပြန်ဆော့ထားတာမျိုးတွေ့ရတယ်ဗျာအဲ့တော့ long လေးပိုင်ဆိုင်ထားတဲ့ခြေဒီမှာကျွန်တော် mega lane ကိုသူသိမ်းမိုက်ဖို့ပဲ plan မှာတော့မယ်ကဲဒီကတော့ second long နဲ့ဒီမှာတက်လာခဲ့ပြီဗျာတစ်ဖက်မှာလည်းပြန်ပြီးတော့ carnity ရဲ့ rapidity internal gap တွေကြားရမှာဒီက mega tower တလုံးပြေးလိုက်ရတယ်ဗျာမင်းမှာလည်း banno mega tower တလုံးသွားပြီးတော့ချိုးနေတဲ့နောက်မှာတော့ rapidity create အကုန်လုံးတော့ပြန်ပြီးတော့ရှင်းနေသေးတယ်ဆိုတော့ mega ကတော့နောက်တစ်လိန်တော့ထပ်ပြေးရဖို့ရှိမှလည်းပြီးတယ်ဗျာနောက်တစ်လိန်တော့သူ substitution လုပ်ဖို့တော့ကြည့်နေရပဲ internal gap damage ကိုလည်းသူပြန်ပြီးတော့ကြည့်ရသေးတယ်အဲ့တော့ canine နဲ့ immortality တို့ရှိနေတဲ့အချိန်မှာတော့ဒီတစ်ခေါက်လုံးကတော့ mega တစ်လိန်လောက်ပဲပြီးသွားတယ်နောက်တစ်လိန် freeze မှာလာဒါမှမဟုတ်ရှင် first potion လုံးမှာဒီတိုင်းလိုတော့ fancy mid wave ရှင်းတာနဲ့တူဆိုရင်တော့ falcon e-sport နေနဲ့နောက်တစ် mega lane ကိုထပ်ခွိုင်းမှာပဲ super million wave တင်နေတူပဲဘယ်ရဲ့ mega tower တလုံးယူဆိုသားတဲ့ rubidity super potion damage တွေကြားထဲမှာတန်းပြီးတော့မကြတဲ့ပြုံမှာ can last is an inner တူပဲမင်းရဲ့ mega tower တလုံးကိုတော့လုံးဝမပေးရအောင်ကာနိုင်ရတယ်ဗျ million wave ကတော့သူတို့ million sanely ရှင်းလို့ပေါ့နော်မဟုတ်ရင်သူတို့ million mega tower မှာပေးရတယ်တော့မပိုင်လို့နေတော့ million wave ကတော့မှာထပ်ပြီးတော့ရှင်းသွားသေးတယ်အဲ့တော့နောက်တော့ minion wave တက်လာလို့ရှိရင်တဝေချင်းစီတက်ပြီးတော့ falcon နဲ့ mega lane တွေထပ်ထွန်းအောင်မေးဗျာနော်အဓိကတော့သူတို့ network gap ကိုကွာကျင်လာတဲ့ဆိုလို့ရှိရင်တော့မင်းရဲ့ mega tower ကိုမဖြစ်မနေရအောင်ယူနေတဲ့ပုံစံမျိုးလဲဒါစူးစမ်းနေရဲ့သိရဖို့လည်းများတယ်ဘာလို့ cam အနေနဲ့လည်းသွေးရတော်တော်လေးရှိရတော်လေး network ဆိုတော့မင်းရဲ့ mega tower ကာလို့မရတော့ဘူးဗျာ position ပေးထားသေးရဆိုနေမဲ့လဲဒါကပြန်ဖတ်ဖို့အချိန်ကိုတော့ရောက်နေပြီဗျာနော်ရှင်းတော့ mega all in ကိုပဲသူတို့ထပ်ပြီးတော့ post တော့များတယ်ဒီလို down gap ပေးထားတဲ့ gap ကိုပြပြီးတော့ပြပေးနေရောမေးအဲ့ဒီတန်းကူမှာတော့ just move ဘာလို့ insanity two map ပြန်ပြီးတော့ quiet up click up ပြန်ရှောက်ပေးလိုက်ပြီးတော့ detect မှာမဟုတ်သွားမှန်နေသေးတယ် final blow ပြန်ပြီးတော့ခေပြန် all penalty zone တားလိုက်ရင် elbow နဲ့ချက်ပေးတိုင်းနဲ့ပဲ final blow ruby dd သွားတည်နေ resilient လို့ light shot လေးတွေ cannot do one elbow ချက်ပေးတယ်ဗျာ city ပြန်တော့ပေးလိုက်ရပါပြီအဲ့တော့ shiva ချက်သွားရင်လည်း mid to c နောက်ဘူးတော့ပြန်လဲစုပ်ခွာနေရပါပြီဗျာလောက mega tower defend ရဲ့အချိန်အခုမှ counter attack ကိုပြန်ပြီးတော့လုပ်ဖို့ကြိုးစားပေးမယ်လေဘလို့မတော့အဆင်မပြေဘူးဗျာ mid to c အသေးနေနေကတော့ legend minute တွေမှာပေါ့နော်နောက်ပိုင်း minute တွေမှာ defend တစ်ခုတော့ရင်ဆိုင်ရတော့မယ်တစ်ဖက်မှာ fail ကလည်းလုံးဝလောဆပြီးတော့တက်လာတဲ့အချိန်လေးစပြီးအခုချိန်ဒီတရုံးနာလုံးဝမခွာဘူးဗျဒီမှာလည်းချက်ပြီးတော့ချီးပြုတ်သွားခဲ့တဲ့နောက်မှာတော့တော့မကြံနေခဲ့တဲ့ rapidity ကိုလိုက်ပြီးအသုံးသတ်ချိန်နဲ့လည်းအရင်ကြီးတော့ကျွန်တော်မတွေ့သေးပါဘူးအဲ့တော့ minion wave တွေကတော့ကျွန်တော်တို့စီးတိုင်းစီးတိုင်းမှာ lane မ freeze ပဲနဲ့ falcon fan member တို့ကတော့ fan blue ကင်းတယ်ကန်နေတော့ကျွန်တော်တို့ကပြန်ပြီးတော့ချီးတော့မချီးတော့ဒီမှာပြင်ပြီး ruby dd ပြေးလိုက်ရပြီဗျာ throw mob နဲ့ focus နဲ့ game number 2